ရင်ရရုပ်ခံတော့မပြဘူးပါဘာဖြစ်လဲနက်ကခွဲစိတ်ခံနီးကိုပေါ့နော်နက်ကအနေနဲ့အရင်ရုပ်ဟိုမပြအောင်လုပ်ထားပေးပါလို့တော့ပြောထားပါတယ်ဟုတ်အရင်လာလာတယ်ဆိုတာထက်ကိုကိုယုံကြည်မှုရှိလာတာကိုပို့ပြီးတော့သဘောကျပါတယ်ဟုတ်ဘာမှတော့လုပ်ဖို့တော့အစီအစဉ်မရှိတော့ဘူးဒီဟာလေးကိုပဲနက်ခင်ပေါ့နော်ချက်ကပ်ပြန်လုပ်ဖြစ်တယ်ဒါလေးပဲပြီးတော့မျက်နာကိုပေါ့ cleansing လေးတွေပေါ့အဲ့ဒါလေးတွေလုပ်ဖြစ်တယ်ဟုတ်အဓိကတော့အဲ့လိုမျိုးဆိုရင်ပေါ့အတွေ့အကြုံရှိတဲ့ပေါ့သူတွေနဲ့တိုင်ပင်ပြီးတော့အတွေ့အကြုံရှိတဲ့ဆရာဝန်နဲ့တခွဲတဲ့နဲ့တချို့သူတွေကလေဆက်ကြွေလောက်တာအရန်စီကြီးတယ်ဆိုပြီးတော့လေဟာအရန်စီကြီးတယ်ဆိုတော့ဇီးကြီးတာတခုတည်းမကြည့်စေချင်ဘူးတကယ် quality ကောင်းလားဒီလိုသူတို့ဘာလို့လဲဇီးကြီးတာယူလဲဆိုသူတို့ဒီ quality ဘိုင်းကိုသူကထောက်ခံတဲ့အတွက်ကြောင့်မလို့ကောင်းတဲ့အတွက်ကြောင့်မလို့သူတို့ဒီဇီးကြီးတာပေါ့နော်အဲ့တော့သူတို့ကလည်းထောက်ခံချက်တွေအများကြီးတချို့ဆေးရုံတွေဆိုတစ်နှစ်ပေါ့နော်ထောက်ခံချက်ရှိတယ်တချို့ဆေးရုံတွေဆိုထောက်ခံချက်မရှိဘူးတခုဖြစ်သွားရင်တချို့ဆေးရုံဆိုပြန်လုပ်ပေးရတယ်ရှိတယ်တချို့ဆေးရုံကကြပြန်လုပ်ပေးရမရှိတဲ့အတွက်ကြောင့်မလို့ပေါ့နော်နိုင်ခင်နေနဲ့တက်ကြွနဲ့ဆရာဝန်ပြီးကြတော့တကယ်ကိုအာမခံချက်ရှိတဲ့ဆေးရုံမှာခွဲတင်ပါတယ်ဟုတ်ဘာမှတော့မပြုတင်ကျင်တော့ပါဘာလို့လဲဆိုတော့နိုင်ငံကိုယ်တိုင်ကပေါ်တော့ဒီမျက်လုံးနဲ့နှာခေါင်းကိုလှုပ်ချင်တဲ့အတွက်ကြောင့်မလို့ကိုဟိုလှုပ်ထားပြီးရဖြစ်တဲ့ကြောင့်မလို့နိုင်ငံအတွက်အားလုံးအဆင်ပြေနေပါပြီအဓိကကတော့ gym ကိုအသေးတန်ကစားဖြစ်တယ်အရင်တော့ဆို gym ကိုမကစားဘူးအစားပဲ short ရယ်နောက်ပိုင်းကကျအစားလည်းပို short ရယ် gym လည်းပို့ပြီးကစားဖြစ်လာတယ်ပေါ့နော်အဲ့တော့ surgery လုပ်တဲ့ surgery လုပ်ပြီးတဲ့ချိန်မှာတော်တော်လေးကိုလည်းပြောင်းလဲလာလို့လည်းပြောလို့ရမှာပေါ့နော်အရန်လာကျင်လာလို့ပေါ့နော်မိန်းကလေးတယောက်ကအဲ့လိုပေါ့နော်အရန်လာကျင်လာတဲ့အချိန်အတိုင်းတားလည်းရှိပါတယ်အဲ့လိုပေါ့အဲ့တော့အရန်လာကျင်လာလို့ပေါ့ဟုတ်ယုံကြည်မှုတော့အရင်တော့မရှိသေးဘူးဒါပေမဲ့ဟိုဒီထပ်ပို့ပြီးတော့ဟိုခန္ဓာကိုယ် fit ဖြစ်အောင်ပို့ပြီးကစားရအောင်ပါပါဟုတ်ကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးပေါ့နော်အပြင်ကဟိုညီမတစ်ခါလေးပေါ့အပြင်ကညီမလေးတွေပေါ့နော်ဒီအရန်ချောလာတာဟာသူတို့တော့ကိုထပ်ပူပြီးတော့ချော်မင်းသမီးမဟုတ်တာမှသူတို့ပြင်တက်ဆင်တက်လာတယ်ပြီးတော့တချို့ညီမလေးတချို့အမလေးဆိုပေါ့ဆာဂျူရီလုပ်ထားတယ်ကိုထပ်ပူပြီးလုပ်ထားတော့အရန်ကိုပြောင်းလဲလာတော့လေဝေါ့သူတို့ဆာဂျူရီလုပ်တာအရန်ကောင်းတယ်ဆိုတော့ကိုကထောက်ခံမိတယ်ပေါ့နော်ဟုတ်တခုတော့ရှိရယ်နန်းကင်တို့ပေါ့နော်ပြင်လုံးရင်ဖင်ချုံးတဲ့ဆာဂျူရီလုပ်တာလေနက်ကင်တို့တက်တူထိုးတဲ့လူတိုင်းပဲတခုပြင်ပြီးနောက်တောက်လျှောက်ပြင်ကြတယ်ဆိုတော့ဆာဂျူရီရဲ့အကျိုးကိုသွားတိရယ်လေပြင်လိုက်ပြီးဆိုရင်လာမယ်ဆိုတာလူတိုင်းကတိသွားအဲ့တော့တခုပြင်ပြီးလူတိုင်းကတခုမဟုတ်တခုတော့ကလိကျင်တယ်ပေါ့နော်အဲ့တော့အဲ့ဒါကိုကိုစိတ်ကိုနိုင်အောင်ထိန်းဖို့လိုတယ်မထိန်းဘူးဆိုရင်ရုပ်ကတော့ကိုယ့်ရဲ့ရုပ်အခန့်လည်းပြတ်သွားတတ်တယ်ပေါ့နော်ဟုတ်ဟုတ်ကဲ့ပါအပီနေဂျာပရိသတ်ကြီးကိုကျေးဇူးအများကြီးတင်ပါတယ်